2014 ခုနှစ်ဇူလိုင်လ9ရက်တနင်္လာနေ့ Rvision မြန်မာပိုင်းသတင်းအစီအစဉ်စတင်နေပါပြီခင်ဗျာဒီကနေ့တင်ဆက်ပေးမယ့်သတင်းတွေထဲမှာရခိုင်ပြည်နယ်မှာနိုင်ငံသားစီစဉ်မှုအရေးဆောင်ရွက်ချက်တွေနဲ့ပတ်သက်ပြီးတော့ဒေသခံမွတ်စလင်တွေအပေါ်အကျိုးသက်ရောက်မှုတွေဘယ်လိုရှိနိုင်မလဲဆိုတဲ့သတင်းမြန်မာနဲ့သီရိလင်္ကာနိုင်ငံကလူနည်းစုမွတ်စလင်တွေအပေါ်အကြမ်းဖက်တာတွေရပ်တန့်ဖို့ဖုန်းတော်ကြီးဒလိုင်းလာမာတောင်းဆိုလိုက်တဲ့သတင်းဒီခိုင်ပြည်နယ်မှာဖြစ်ပွားခဲ့တဲ့အကြမ်းဖက်ပြည်ပခါတွေမှာလုံဆော်မှုတွေပြုလုပ်ခဲ့တဲ့ဆိုပြီးတော့စွဲချက်တင်ထောင်ချခံထားတဲ့ဒေါက်တာထွန်းအောင်ကိုပြန်လွှတ်ပေးဖို့အတွက်ဩစတြေးလျနိုင်ငံသားရေးဝန်ကြီးကတိုက်တွန်းလိုက်တဲ့သတင်းဒီခိုင်ပြည်နယ်မှာဒီနိုင်ငံသားစီစဉ်မှုလုပ်ငန်းတွေကိုမြေပုံမြို့နယ်မှာစမ်းသပ် area pilot area အဖြစ်ထားရှိပြီးတော့ပြီးခဲ့တဲ့ဇွန်လ15ရက်နေ့ကစတင်ပြီးတော့လုံဆောင်နေတယ်လို့အစိုးရကထုတ်ပြန်ထားပါတယ်လက်ရှိမှာရခိုင်ပြည်နယ်အတွင်းနိုင်ငံသားစီစီရေးကပ်ပြားခိုင်ဆောင်ထားတဲ့မွတ်စလင်တွေနဲ့နိုင်ငံသားမဖြစ်သေးတဲ့မွတ်စလင်တွေလည်းရှိနေပါတယ်။ရခိုင်ပြည်နယ်ဝန်ကြီးချုပ်တဲ့ဦးမမောင်အောင်ကတော့ဒီစစ်တွေမျိုးဦးဥတ္တမခမ်းမမှာဇူလိုင်လ4ရက်နေ့ကဒေသခံတွေနဲ့တွေ့ဆုံစဉ်တုန်းကတော့ဒီမှတ်ပုံတင်ခိုင်ဆောင်ထားတဲ့သူ့အခေါ်ဘန်ဂါလီတွေနဲ့ဒီကမန်တွေကိုပြန်စစ်ဆေးမယ်လို့ပြောဆိုခဲ့ပါတယ်။ဒါ့အပြင်နိုင်ငံသားလက်မှတ်ခိုင်ဆောင်ထားပြီးသူတွေအပေါ်မှာလည်းတန်တရားရှိနေသေးတယ်လို့သူကဆိုပါတယ်။ဝန်ကြီးချုပ်ရဲ့အဲ့ဒီလိုပြောဆိုမှုပေါ်ရခိုင်ပြည်နယ်မှာရှိတဲ့ဒေသခံမွတ်စလင်တအူးကနိုင်ငံသားလက်မှတ်ကိုအစိုးရကနိုင်ငံသားအရေးချင်းပြည့်မီလို့1982ခုနှစ်နိုင်ငံသားဥပဒေနဲ့အညီထုတ်ပေးခဲ့တာဖြစ်တဲ့အကြောင်းအခုကဘယ်လိုနည်းနဲ့ရခဲ့တယ်ဆိုတာပြန်စစ်မယ်ဆိုတော့ဒီရှေ့မတိုးဘဲနောက်ပြန်ဆုတ်သလိုဖြစ်နေတဲ့အကြောင်းနိုင်ငံသားမဖြစ်သေးတဲ့သူတွေကိုနိုင်ငံသားဖြစ်ခွင့်မစီစစ်ဘဲနဲ့လက်ရှိကင်ဆောင်ထားတဲ့သူတွေကိုစစ်စစ်မယ်ဆိုတာကတော့အချိန်ကျန့်ကြာစေတဲ့သဘောမျိုးလည်းဖြစ်ကြောင်းနောက်ပြီးတော့အစိုးရအနေနဲ့ဒီဘင်္ဂါလီကမန်ရိုဟင်ဂျာဆိုတာမျိုးမဟုတ်ဘဲနဲ့ရခိုင်ပြည်နယ်မှာရှိတဲ့မွတ်စလင်တွေအပေါ်နိုင်ငံသားကိစ္စနဲ့ပတ်သက်ပြီးတော့ရှင်းရှင်းလင်းလင်းဖြစ်အောင်လှုပ်ဆောင်ပေးတယ်လို့လည်းသူကပြောဆိုခဲ့ပါတယ်လို့မြန်မာခရိုနီကယ်သတင်းတပုတ်မှာရေးသားဖော်ပြထားပါတယ်ရခိုင်ပြည်နယ်အရေးနဲ့ပတ်သက်ပြီးတော့နိုင်ငံတကာကဖိအားပေးမှုတွေရှိနေတဲ့အတိုင်းအစိုးရအနေနဲ့အခုအချိန်ထိတိုးတက်မှုတစုံတရာရှိလာအောင်ဆောင်ရွက်ပေးနိုင်ခြင်းလည်းမရှိသေးပါဘူးအကြမ်းဖက်ပြည်ပခါတွေစဖြစ်ခဲ့တဲ့2012ခုနှစ်ကနေအခုဆိုရင်3နှစ်ထဲကိုဝင်ရောက်လာတဲ့ကာလတစ်လျှောက်အထိရခိုင်ပြည်နယ်မှာရှိတဲ့မွတ်စလင်တွေဟာအကျဉ်းသားတွေနဲ့မချာပိတ်လောင်ခံပြီးတော့နေထိုင်လျက်ရှိကြကြောင်းပါခင်ဗျာမြန်မာနိုင်ငံနဲ့သီရိလင်္ကာနိုင်ငံကဗုဒ္ဓဘာသာဝင်တွေအနေနဲ့လူနည်းစုမွတ်စလင်တွေအပေါ်အကြမ်းဖက်နေတာတွေကိုရပ်တန့်ဖို့တိဘက်ဘုန်းတော်ကြီးဒလိုင်းလာမာကတောင်းဆိုလိုက်ပါတယ်အိန္ဒိယနိုင်ငံမြောက်ပိုင်းမှာကျင်းပတဲ့ဘုန်းတော်ကြီးဒလိုင်းလာမာရဲ့ဒီ89နှစ်မြောက်ဝင်းနေပွဲမှာအခုလိုတောင်းဆိုလိုက်တာဖြစ်ပါတယ်အဲ့ဒီမိုးနေပွဲကိုလူပေါင်းထောင်နဲ့ခြေပြီးတော့တက်ရောက်ခဲ့ကြပြီးတော့အဲ့ဒီထဲမှာဟောလိဝုဒ်ရုပ်ရှင်မင်းသားရစ်ချတ်ဂီယာလည်းပါဝင်ပါတယ်ဗုဒ္ဓဘာသာဝင်တွေအများစုဖြစ်ကြတဲ့ဒီမြန်မာနဲ့သီရိလင်္ကာနှစ်နိုင်ငံစလုံးမှာဘာသာရေးကိုယ်ွယ်ယုံကြည်မှုအရလူနည်းစုဖြစ်ကြတဲ့မွတ်စလင်တွေအပေါ်မှာတိုက်ခိုက်နေကြတာမျိုးတွေဟာလက်ခံနိုင်စရာမရှိဘူးလို့လည်းဖုန်းတော်ကြီးဒလိုင်လာမာကမိန်ကြားခဲ့တဲ့အကြောင်းသတင်းတွေမှာရေးသားဖော်ပြကြပါတယ်အဲ့ဒီတိုင်းပြည်တွေမှာရှိကြတဲ့ဗုဒ္ဓဘာသာဝင်တွေအနေနဲ့အခုလိုရာဇဝတ်မှုမျိုးတွေမကျူးလွန်ခင်မှာဗုဒ္ဓရဲ့ပုံရိပ်လွှာကိုအာယုံပြုနှလုံးသွင်းကြဖို့သူ့အနေနဲ့တောင်းဆိုခြင်းနဲ့လို့လည်းဖုန်းတော်ကြီးဒလိုင်လာမာကမိန်ကြားသွားပါတယ်မြန်မာနိုင်ငံမှာ2012ခုနှစ်နောက်ပိုင်းကစပြီးတော့မွတ်စလင်တွေကိုပစ်မှတ်ထားတိုက်ခိုက်တဲ့အကြမ်းဖက်မှုတွေစက်တိုက်ဆိုးစလိုဖြစ်နေခဲ့ပြီးတော့ဒီပြီးခဲ့တဲ့ရက်ပိုင်းအတွင်းကလည်းမန္တလေးမှာစုပုအကြမ်းဖက်မှုတွေဖြစ်ပွားပြီးတော့လူအသေးပြောက်တွေရှိခဲ့ပါတယ်သီရိလင်္ကာမှာလည်းအလားတူအကြမ်းဖက်မှုမျိုးတွေရှိနေပြီးတော့ပြီးခဲ့တဲ့လကတိုက်ခိုက်မှုကြောင့်လူ၄ဦးသေဆုံးခဲ့ရသလိုရာနဲ့ချီတဲ့မွတ်စလင်တွေရဲ့နေအိမ်တွေနဲ့ဈေးဆိုင်တွေလည်းဖျက်ဆီးခံခဲ့ရပါတယ်ခင်ဗျာရခိုင်ပြည်နယ်မှာ2012ခုနှစ်ကစတင်ဖြစ်ပွားခဲ့တဲ့အကြမ်းဖက်ပြည်ပခါတွေမှာလှုံ့ဆော်မှုတွေပြုလုပ်ခဲ့တဲ့ဆိုတော့ဆွဆွဲချက်နဲ့ထောင်ဒဏ်13နှစ်အကျဉ်းချခံရတဲ့ဒေါက်တာထွန်းအောင်ကိုနိုင်ငံရေးအကျဉ်းသားစီရင်သွင်းပေးဖို့နဲ့အမြန်ဆုံးပြန်လွှတ်ပေးဖို့တိုက်တွန်းကြောင်းဩစတြေးလျနိုင်ငံသားရေးဝန်ကြီးမစ်ဂျူလီဘီရှော့ကပြောပါတယ်နိုင်ငံသားရေးဝန်ကြီးမစ်ဂျူလီဘီရှော့ကဒီနိုင်ငံရေးအကျဉ်းသားဟောင်းများစီစီရေးကော်မတီနဲ့ဇူလိုင်လ3ရက်နေ့ကရန်ကုန်မြို့မှာတွေ့ဆုံစဉ်အဲ့ဒီလိုတိုက်တွန်းခဲ့ခြင်းဖြစ်တဲ့အကြောင်း7 day သတင်းတပုတ်မှာရေးသားဖော်ပြထားပါတယ်ဒေါက်တာထွန်းအောင်ဟာ MSF AZG နေစီမချဆရာဝန်များအဖွဲ့ရဲ့ဝန်ထမ်းတအုပ်ဖြစ်ပြီးတော့2012ခုနှစ်ဇွန်လအတွင်းကဖြစ်ခဲ့တဲ့အကြမ်းဖက်ပြည်ပခါတွေဖြစ်ပွားပြီးတဲ့နောက်ပိုင်းပြည်ပခါအတွင်းလှုံ့ဆော်မှုတွေပြုလုပ်ခဲ့တဲ့ဆိုတဲ့ဆွဆွဲချက်နဲ့ထောင်ဒဏ်13နှစ်ချမှတ်ခံထားရသူလည်းဖြစ်ပါတယ်ဒေါက်တာထွန်းအောင်လွတ်မြောက်ရေးအတွက်မကြာမီရပ်ပိုင်းအတွင်းကမြန်မာနိုင်ငံကိုလာရောက်ခဲ့တဲ့အမေရိကန်လက်ထောက်နိုင်ငံသားရေးဝန်ကြီးထွန်းမာလီနိုစကီးကလည်းနိုင်ငံရေးအကျဉ်းသားဟောင်းများစီစီရေးကော်မတီဥက္ကဋ္ဌဝန်ကြီးဦးစိုးသိန်းပြည်ထောင်စုဝန်ကြီးဗိုလ်ချုပ်ကိုကိုရိုနဲ့တွေ့ဆုံပြီးတော့ဖိအားပေးခဲ့ကြောင်းလဲကော်မတီရဲ့အဖွဲ့ဝင်ဖြစ်တဲ့ဇာဂနာကပြောပါတယ်ဥရောပသမဂ္ဂအဖွဲ့ဝင်နိုင်ငံတချို့နဲ့ဒီအပြည်ပြည်ဆိုင်ရာလူချင်းချမ်းသာကွင်းအဖွဲ့ Amnesty International New Zealand နဲ့ Australia နိုင်ငံတို့ကလည်းဒေါက်တာထွန်းအောင်ဟာမြန်မာနိုင်ငံမှာဖြစ်ပွားခဲ့တဲ့လူမျိုးရေးဘာသာရေးအကြမ်းဖက်မှုပြိပခါတွေမှာ
အပြစ်မရှိဘဲနဲ့တရားခံအဖြစ်ဖန်ခံထားသူသာဖြစ်တဲ့အကြောင်းနဲ့သူ့ကိုလှုပ်ပေးဖို့အတွက်မြန်မာအစိုးရနဲ့မြန်မာနိုင်ငံလူ့အခွင့်အရေးကော်မရှင်ထံကိုစာရေးပေးဖို့နေကြောင်းလဲကော်မရှင်ရဲ့အတွင်းမှုဦးစင်းမြန်ကဆိုပါတယ်။ဩစတြေးလျနိုင်ငံသားရဲ့ဝန်ကြီးမစ်ဂျူလီဘီရှော့ဟာမြန်မာနိုင်ငံကိုတုံ့ရကြအလဲပတ်ရောက်ရှိစဉ်အတွင်းသမရဦးသိန်းစိန်ဆိုရကိုယ်စားလှယ်ပြင်မြို့သ
lo Myanmar ngay nay gong duay yin ne yin ni myon ne yin kaisa yoe do myin mu wo le swin nwe ga ja chaung tanin nwe ma phaw pya ba le